မင်္ဂလာပါကွန်မြူ vlog ကနေပြပြီးတော့ပြန်လဲဂျူဆူလိုက်ပါတယ်ကျွန်တော်ဒီနေ့အားလုံးကို share လုပ်ပေးမယ်အကြောင်းအရတော့ကျွန်တော်ဒီကွန်ပျူတာနဲ့ပတ်သက်တဲ့အကြောင်းအလေးတခုကိုကျွန်တော် share လုပ်ပေးပါမယ်အာဒါကတော့ဗာလဲဆိုတော့ကျွန်တော်တို့ဒီကွန်ပျူတာကျွန်တော်တို့ဒီ second hand နေပေါ့နော်ကျွန်တော်သွားဝယ်မယ်အချင်းကြရင်ဒီတင်ထားတဲ့ကျွန်တော်တို့ဒီ specification တွေကျွန်တော်တို့ဟုတ်မဟုတ်ကိုကျွန်တော်တို့တိုက်စစ်တဲ့ညှိနှိုင်းတွေကိုကျွန်တော်အနေနဲ့တဲဆက်ပြမှဖြစ်ပါတယ်ကျွန်တော်တာမန်အဖြစ်ကျွန်တော်တို့ကဒီကွန်ပျူတာသွားဝယ်တော့မယ်ဆိုလို့ရှိရင် ဟိုစိုင်းကြီးတွေမှာတောဝယ်မယ်ဆိုရင်တော့ကျွန်တော်တို့ဟိုစိတ်ချလက်ချကျွန်တော်တို့ဝယ်လို့ရတယ်ရန်နီလက်ရှိရပေါ့เนาะဒါပေမဲ့ကျွန်တော်တို့ second hand နေကျွန်တော်တို့တောဝယ်တဲ့နေရာမှာကျွန်တော်တို့ဒီထပ်ပါတော့ကျွန်တော်တို့ hard disk ဆိုရင်ကျွန်တော်တို့က yoyo hard disk လား ssd လား graphic ပါလားမပါလားเนาะဒါမျိုးလို့ကြီးကျွန်တော်တို့စစ်ဆေးဖို့လုံမယ်အာနောက်တစ်ခုဒီ hard disk site တွေပေါ့เนาะ hard disk site တွေကျွန်တော် run site တွေဒါလေးစစ်ဆေးဖို့လုံမယ်ဒါလေးကိုကျွန်တော်နေနေအဲဒီသင်္ကန်းစာရင်းမှာပြပေးပြပေါ့เนาะကျွန်တော်ကတော့ဒီရိုးရိုးရှင်းရှင်းလွယ်လွယ်ကူကူဖြစ်မဲ့နည်းလမ်းလေးမျိုးပဲကျွန်တော်ကအသုံးပြုပြီးတော့ ဟိုပြပီးခြင်းဖြစ်ပါတယ်เนาะโอเคအာကျွန်တော်ကနောက်တစ်ခုကကျွန်တော်ဒီ license ပေါ့เนาะ license Windows home home ကိုလဲကျွန်တော်အနေနဲ့ဒါလေးလေးပြပေးမယ်ပေါ့เนาะအာโอเคပထမဆုံးအနေနဲ့ကျွန်တော်ဘာပြပေးခြင်းလဲဆိုတော့ကျွန်တော်ကဒီ hard disk ပေါ့เนาะဒီ hard disk ကကျွန်တော်တို့ဟိုတစ်ခါဗောကျွန်တော်တို့ second hand တွားဝယ်တယ် second hand မှာကျွန်တော်တို့ဒီ hard disk ကအာကျွန်တော်တို့อ่ะသူတို့อ่ะ SSD လို့ပြောတယ်ပေါ့เนาะအာ ကျွန်တော်ကဒီ hard disk ကို SSD ဟုတ်ဟုတ်လားမဟုတ်လားဆိုတော့ကျွန်တော်အနေနဲ့ဒီစစ်စေးပြမှာဖြစ်တယ်ကျွန်တော်က Windows 8.1နဲ့စစ်စေးပြမယ် Windows 11နဲ့ကျွန်တော်တို့စစ်စေးပြမယ်ပေါ့နော်ကျွန်တော်ဒီမှာကျွန်တော်တို့ဒီသင်ကန်းစာနှစ်ခုဟုတ်ပဲဒီဖက်နဲ့ sorry တစ်ခုပြီးတစ်ခုကျွန်တော်အနေနဲ့ဒီပြပြပြင်မယ်ပေါ့နော်ပထမဦးဆုံးအနေနဲ့အာကျွန်တော်တို့ကဒီ Windows key နဲ့ကျွန်တော်တို့ R key လေးကိုအာနော် Windows နဲ့ R ကိုကျွန်တော်တွဲနှိပ်လိုက်ကျွန်တော် run box လေးကျွန်တော်တို့ချက်လာပါလိမ့်မယ်အဲ့ဒီ run box မှာကျွန်တော်ဘာရိုက်မိလဲသူ DF a g u so i ဆ no? okay, okay, ိ ish, ုပြီးတော့ကျွန်တော်တို့ရိုက်ရပါမယ်ရိုက်ပြီးကျွန်တော်တို့ဘာနှိပ်ရမလဲဆိုကျွန်တော်တို့ okay နှိပ်ရပါမယ်เนาะ okay နှိပ်လိုက်ပြီ okay နှိပ်လိုက်ပြီဆိုရင်ကျွန်တော်တို့ဒီမှာဘာတွေ့လဲဆိုတော့ဒီမှာ ssd ဆိုပြီးတွေ့ပါတယ် solid state drive ဆိုပြီးတွေ့ပါလိမ့်မယ် partition ကိုကျွန်တော်နှစ်ပိုင်းပိုင်းထားပါတယ်เนาะအဲဒီမှာတကယ်လို့ကျွန်တော်တို့ခုနကပြောတဲ့ di ram ပေါ့မှာအာကျွန်တော်တို့ရိုက်လိုက်လို့ဒီဘက်မှာ udu တက်နေကျွန်တော်တို့ hard disk ပဲဆိုလို့ရှိရင်ကျွန်တော်တို့တွေကအာ udu တက်နေ hard disk ပေါ့เนาะဒါဆိုသူပြောတာကကျွန်တော်လွဲနေပြီပေါ့เนาะဒါလေးကကျွန်တော်စစ်တဲ့နည်းလမ်းပါ okay youtube hard disk ကိုကျွန်တော်စစ်တဲ့နီးလန်လေးလေးကျွန်တော်ပြောပြပေးပါမယ်เนาะအဲအဲ့ဒီနီးလန်ကျွန်တော်မပြောပြပေးခင်မှာအရင်ဆုံးကျွန်တော်ဒီ site ပေါ့เนาะ hard disk site ကိုကျွန်တော်တို့ဟိုဒါတော့တစ်ခုစစ်ပြီးໄວ့ပေါ့เนาะဒါ ssd ဆိုတော့ကျွန်တော်တို့မှန်သွားပြီဒီကလေးတို့တို့ပြောတာဟုတ်မဟုတ်ဘူးဒါလေးနဲ့စစ်မယ်เนาะဒါဆိုကျွန်တော်တို့ဒါလေးပြေးလိုက်မယ်ပြေးလိုက်ပြီးနောက်တစ်ခါကျွန်တော်တို့ဒီ site ပေါ့เนาะ site ကိုကျွန်တော်ပြပေးမယ် site ကိုလည်းကျွန်တော်ခုနကပြောသလိုဒီ window 8.1ကျွန်တော်တန်းအောင်နှစ်ခုလုံးပြပေးမယ်เนาะအဲဒီမှာကျွန်တော်တို့က ဒီအပေါ်ကားနေပြီးတော့ကျွန်တော်တို့ကြည့်မယ်ဆိုလို့ရှင်ဒီ site ကနည်းနည်းလေးကျွန်တော်တို့ခံမှန်းရခတ်တယ်အမှ Free OS 292 256 GB တို့ဒါတို့ကျွန်တော်တို့ခံမှန်းရခတ်တယ်အဲ့တော့ကျွန်တော်တို့ကခုနကပြောတဲ့ဒီ hard mine computer ဖွင့်ထားတာနော် mine computer မှာကျွန်တော်တို့ partition ကိုထောက်မယ်ထောက်ပြီးတော့ကျွန်တော်တို့က property ကိုကျွန်တော်တို့နှိမ့်လိုက်မယ်ဒီမှာကျွန်တော်တို့ capacity မှာကျွန်တော်တို့ကသူ့ရဲ့ site အားလုံးကိုကျွန်တော်တို့တွေ့မှာဖြစ်ပါတယ်အဲ့တော့ဒီ partition C မှာကျွန်တော်တို့က capacity မှာကျွန်တော်တို့138 GB ရှိတယ်အဲ့တော့အသုံးပြုထားတဲ့ကျွန်တော်တို့ ဒီ speed ကကျွန်တော်တို့90 GB ရှိရေကျွန်တော်တို့ change speed က112 GB change တယ်အဲ့တော့ကျွန်တော်တို့112 GB ကျွန်တော်တို့ထပ်ပြီးတော့အသုံးပြုလို့ရသေးရတယ်။ဒါမှမဟုတ်ကျွန်တော်တို့အဲ့လောက် ठी အသုံးပြုမှာဆိုတော့ဆက်က၄ဝအောင်ပေါ့နော်။ partition C ဟာလို့ကျွန်တော်တို့ data တွေကိုခမများအသုံးပြုရအောင်လုပ်နေပေါ့နော်။ Okay ဒါတော့ကျွန်တော်138 GB ဆိုပြီးကျွန်တော်တို့အရင်တို့တတ်မှတ်ထားမှာပေါ့နော်။ Okay ဒါတော့နောက်တစ်ခုကျွန်တော်ဒီမှာလေးထုံးနည်းလာကောင်းမှာကျွန်တော်က property rightly เนาะ rightly property နိုင်မှာဆိုရင်ဒီမှာကျွန်တော် capacity ကိုကျွန်တော်ကြည့်မှာဆိုရင်292 အဲ့တော့ကျွန်တော်တို့က window နဲ့ a နဲ့ခုနကလိုပြန်နှိပ်မယ်အဲ c a m c ဆိုပြီးကျွန်တော်တို့က under ခောက်ချလိုက်မယ်ဆိုရင်ကျွန်တော်တို့ calculator ပေါ်လာမယ်အဲ့တော့ခုနက193ရယ်အပေါဒီမှာ292ပေါ့เนาะ292ရယ်ဆိုရင်ကျွန်တော်တို့ပြန်ညအဖြေကျွန်တော်ဘယ်လောက်ထွက်မယ်ဆိုတော့485ထွက်မယ်အဲ့တော့ပြန်ညအဖြေကျွန်တော်တို့ဒါခံမှန်းကြည့်ဆိုရင်ကျွန်တော်တို့512ရခဲ့ရလို့ကျွန်တော်တို့တက်မှတ်လို့ရပါတယ်เนาะအဲ့တော့တို့ရောင်းမယ့်ဒီ solid the state right dia เนาะ128 250 512ล่ะဆိုတော့ဒါပြန်ပြန်အဖြေတွက်လို့ရတယ်အဲ့တော့ဘာလို့512အထည်ဒီကောင်တွေအပြည့်မပြပြရလဲဆိုတော့ကျွန်တော်တို့တခြားအပိုင်းတွေကျွန်တော်တို့အများကြီးရှိတယ်အမှ Window ရဲ့ဒီ resource system တွေအတွက် back up system တွေအတွက်နေရာယူတာအရှိကကျွန်တော်တို့ အဲတခြား point တွေတော့ပေါ့เนาะဒါ resource point တွေတခုရှိသေးတယ် Windows ရဲ့ဟိုတခြားသော feature တွေအတွက်နေရာယူထားရှိတယ်ဒါကြောင့်မလို့တော့ကျွန်တော်တို့ပြပေးရကျွန်တော်တို့512အတိအကျရကျွန်တော်တို့ပြပေးမှာမဟုတ်ဘူးတခြား hard electonic လောက်ပဲเนาะဘလို့မှကျွန်တော်တို့အတိအကျတော့ပြပေးမှာမဟုတ်ဘူးเนาะတကယ်လို့အတိအကျပြချင်ကျွန်တော်တို့ Windows ကျွန်တော်တို့တတ်တတ်ချင်းမှာပဲကျွန်တော်တို့ကြီးလို့ရမယ်ဒီကဘလောက်ခက်လဲဆိုတော့ကျွန်တော်တို့ဒီဟာမှာပဲကြီးလို့ရမယ်ဒီ Windows ပေါ်ရောက်သွားပြီဆိုတော့ကျွန်တော် partition နေပိုင်ကျွန်တော်တို့အသုံးပြရဲဟိုဟာကြီးလို့ဒီဟာကြီးလို့နေဆိုရင်တော့ကျွန်တော်တို့ space ကိုကျွန်တော်တို့ခမ်းမှန်းကြီးပဲကျွန်တော်တို့တွတ်လို့ရမှာဖြစ်ပါတယ်เนาะ โอเคဒါကျွန်တော်ကဒီ512ပေါ့เนาะဒါကျွန်တော်ဝယ်ထားတဲ့ဆက်ကလည်း Java 512အနေနဲ့ဒါတွေ့ရမှာဖြစ်ပါတယ်เนาะအဒီမှာတော့ကျွန်တော်ခုနပြောရတဲ့အတိုင်းပဲ use space ကကျွန်တော်တို့အာ36ကိုကျွန်တော်အသွင်းပြပြွားကြီးကျွန်တော်တို့ free space ကတော့256ရှိရเนาะ256ကတော့မဖြစ်နိုင်တော့ဘာလို့လဲဆိုတော့ free space 256ဖြစ်နေရောကျွန်တော်ဆက်က512ပါโอเคဒါဆိုကျွန်တော်တို့ window back အချံကိုကျွန်တော်တို့တောက်ကြည့်လိုက်ရအောင်เนาะโอเคကျွန်တော်ဒီ window back အချံမှာကျွန်တော် ဒီအားလေးကိုကျွန်တော်တချက်လောက်ပြပေးမယ်နော်။မင်းတို့ပဲချမ်းပါလေကျွန်တော်တို့အာကျွန်တော်တို့ဒီ Jordonnet Hard disk လာကျွန်တော်တို့ SSD လာကျွန်တော်တို့စစ်တဲ့နေ့ကကျွန်တော်တို့အရှိမပြားခဲ့တဲ့အတိုင်းပါပဲကျွန်တော်တို့ဘလို့သိရမလဲဆိုတော့ကျွန်တော်တို့ Runbot ကိုခေါ်မယ် Windows နဲ့အားနဲ့နှိပ်မယ်နော်။ပြီးတော့ကျွန်တော်တို့ DFR GUI ဆိုပြီးတော့ကျွန်တော်တို့ရိုက်မယ်။ကျွန်တော်တို့ပြီးရင်ကျွန်တော်တို့ OK ပေါ့နော်။ OK နှိပ်မယ်။ ကျွန်တော်တို့အရှိမာဒီ solid state drive ဆိုပြီးကျွန်တော်တို့တွေ့ရပါဘူးเนาะဒီမှာဆိုတော့ကျွန်တော်တို့ရိုးရိုး traditional hard disk ပဲဖြစ်တဲ့အတွက် traditional hard disk ပဲကျွန်တော်တို့တွေ့မှာဖြစ်ပါတယ်เนาะ HDD ဆိုပြီးပဲရေးထားတယ်ဒါဒါရိုးရိုး traditional hard disk ပဲเนาะ Okay ဒါဆိုရင်ကျွန်တော်တို့ second hand ကျွန်တော်တို့လက်တော့တစ်ခုဝယ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဘယ်လို hard disk မျိုးလဲဆိုတော့ကျွန်တော်တို့စစစ်ဆေးလို့ရပါပြီเนาะပြီးကျွန်တော်တို့အရှိဗီဒီယိုအတိုင်းပဲ အာကျွန်တော်တို့သူပြောရတဲ့အတိုင်းသူပြောထားတဲ့အတိုင်းကျွန်တော်တို့က512လား256လားကျွန်တော်တို့ 1D လားပေါ့နော်။အဲကျွန်တော်တို့ဒါလေးကိုကျွန်တော်တို့ဆစ်ဆင်းမယ်ပေါ့နော်။ Okay ဒါတော့ကျွန်တော်တို့ဒါယုဒနန် head is ဖြစ်ပါလေ။ဒါကျွန်တော် window 8.1နဲ့ကျွန်တော်ပြပစ်ခြင်းဖြစ်ပါတယ်။ဒါတော့ကျွန်တော် C ကိုကျွန်တော်ထောက်မယ်။ကျွန်တော်တို့ property ကိုကျွန်တော်ခေါ်ပြီးတော့ကျွန်တော်သွားကြည့်မယ်။အပြင်ပိုင်းမှာဆိုတော့ကျွန်တော်နည်းနည်းရှုပ်တယ်ပြကြည့်ရအောင်နော်။ property ခေါ်မယ်ဆိုကျွန်တော်အရှိန်မှာပြရခဲ့တယ် capacity ကိုကျွန်တော်အရင်ကြည့်မယ်။အဲ capacity မှာကျွန်တော်တို့194ရှိတယ်။နော်။အာ use space ကကျွန်တော်135ကျွန်တော် free space ကအာ file 8.4 git general channel បងเนาะអីរ៉ေ car, ာជម្រៅ194ជម្រៅຫມាត់ថាលុយដែរអស៊ីវីដេអូដែរមិនដែរជម្រៅខំម៉ានជីហូជម្រៅបောင်းជីលុយដែរអភិជម្រៅ 1d អភិយីជម្រៅជម្រៅទៅយាមមកបបអូពីមកណេเนาะជម្រៅកពីមក 1d 2ឡុងជម្រៅឆែកថាបងเนาะ 1d 2ឡុងឆែកថាដែរអីរ៉ောគណပြောឯង data e គឺអ្វាយយូជីដែរពីមក931 931គឺជម្រៅ600ចោននេះ600 give ភិននេះ600ចោចចោច give ភិននេះគឺទីជម្រៅ d နော် USB ရကကျွန်တော်625ကျွန်တော် FS3 က306နော် D partition E တခုဝင်နေတယ်ကျွန်တော်တို့က931ဆိုတော့ 1D ဖြစ်နေပြီ။ Okay ကျွန်တော် partition K ကိုကြည့်လိုက်ရအောင်။ဒါဆိုရင်736နော်736ဆိုရင်ကျွန်တော်တို့ဒီ partition နဲ့အရှိကကျွန်တော်တို့ C partition နဲ့ပေါင်းမယ်ဆိုရင်အနည်းဆုံးကျွန်တော်တို့ဘလောက်ထွက်နေပြီလဲဆိုတော့100ကြော်တူ600ကြော်ကြော်လို့900နီးပါးလောက်ထွက်နေပြီ။နော်။အော်194နော်900နီးပါးလောက်ထွက်နေပြီ။အဲ့တော့ကျွန်တော်တို့တည်ကြခြင်းနော် အဲ့တော့လေကျွန်တော်အရှင်းမှာပြောခဲ့တဲ့အတိုင်းပဲဘာလုပ်မလဲဆိုတော့ကျွန်တော်ကဲကူလက်တာကိုခေါ်မယ်။အဲကျွန်တော် run pound နေ window r နှိပ်မယ် run pound နေကဲကူလက်တာကိုခေါ်မယ်ကျွန်တော်တို့အဲ့နှစ်ခုကိုကျွန်တော်တို့အာတွေ့ကြည့်မယ်ပေါ့နော်ဒီ736ရယ် on i4 ရဒါဆိုကျွန်တော်930ဖြစ်နေပြီ။930ဆိုတော့ဒီကြရယ်ဒါတော့ကျွန်တော်တို့ get ဆိုရင်ကျွန်တော်တို့1တီနေပါရှင်းနေပြီ။အဲ့တော့ဒီစမှာကျွန်တော်တို့2တီနှစ်လုံးပေါ့နော်ရိုးရိုး SSD မဟုတ်ဘူးရိုးရိုး2တီနှစ်လုံးကျွန်တော်တို့ထည့်ထားရဲဆိုပြီးကျွန်တော်တို့ယူစားလို့ရတယ်ပေါ့နော်ခံမကြီးယူစားလို့ရတယ်ပေါ့။ ဒီကတော့ကျွန်တော်တို့ hard sd ni ပေါ့เนาะ hdd sd ni ssd sd ni เนี่ยကျွန်တော်တို့ space ပေါ့เนาะ capacity sd ni ကိုကျွန်တော်ပြပြပေးခြင်းဖြစ်ပါတယ်ဒီကြါတော့ကျွန်တော်ဒီ window version นี่ပေါ့เนาะ window version นี่เนี่ยကျွန်တော်တို့ window license တွေဟဲ့ကျွန်တော် run block လဲကျွန်တော်တို့ cpu block လဲဒါမှမဟုတ်ကျွန်တော်တို့ system ပဲเนาะအဲ့တော့ဒီဟာမစစ်ဆေးခင်ကျွန်တော်တခုပြောချင်တာကဒီဟာတွေကိုကျွန်တော်ဒီမှာ manually မစစ်ဆေးခြင်းဆိုရင်ကျွန်တော်တို့ဒီ CPU user ဆိ and, phone, ုတေ S s izations, storage, storage, ာ online, ့ကျွန်တော်တို့ software လေးကိုကျွန်တော် run လို့ရတယ်ဒီ CPU ဇက်ဆိုရဲ software လေးကကျွန်တော်ပေါပပါပါလေးပဲဘာမှ file size အကြီးကြီးမရှိဘူးအရင်ပေါ်ပါတယ် file size နည်းတယ်ပေါ့နော်ဒီ file လေးကိုကျွန်တော်တို့ဟို online အနေနဲ့ကျွန်တော် download လုပ်ပြီးတော့ run လိုက်အောင်မယ် run နိုင်မယ်ဆိုရင်ကျွန်တော်တို့ရဲ့ CPU ကကျွန်တော်တို့ Ryzen 7ဘလောက် mainboard ကကျွန်တော်တို့ Bali Novo ပါကျွန်တော် model ရဲ့ဆောက်တွေ့မယ် memory ဘလောက်လဲ graphic ဘလောက်လဲဒါအရေးအောက်ကျွန်တော်တို့တွေ့မယ်ပေါ့နော်ဒီအားလေးကျွန်တော်တို့ run နိုင်နေရပါတယ် okay ဒါတော့ကျွန်တော်ကတော့ manual အနေနဲ့ကျွန်တော်အနေနဲ့ပြသပေးခြင်းဖြစ်ပါတယ်နော်အဲ့တော့ဒီမှာကျွန်တော်က ဒီဒီစပီစီထဲမှာပဲကျွန်တော်တို့ဒီမှာ property ကိုနော် property ကိုကျွန်တော်တို့ကြည့်လိုက်မြင်ဆိုရင်ကျွန်တော်ဘာတွေ့မြင်လဲဆိုတော့ကျွန်တော် processor ကိုတွေ့မြင်ရန်တွေ့မြင်အကျိုး Windows နဲ့ပတ်သက်တဲ့အားကြီးကျွန်တော်တို့တွေ့မြင်နော်အဲ့တော့ဒီ device name တွေပါရတာအကွက်ကိုကျွန်တော်ချိန်ထားပါနော် processor မှာဒီမှာ AMD Ryzen 7 4900U ဆိုပြီးကျွန်တော်တို့တွေ့၄ပါရန်ကကျွန်တော်တို့ 8GB နဲ့ကျွန်တော်တို့တွေ့၄ပါတခြားတစ်ဖက်မှာတော့ကျွန်တော်တို့တခြား RAM 16GB ပေါ့ကျွန်တော်အဲ့နော်နောက်အချိန်မှာကျွန်တော်ပြပြမှာတော့ 16GB ပေါ့နော်ပြီးတော့ကျွန်တော်တို့က inscv ဖြစ်သွားလိမ့်မယ်ကျွန်တော်ဒီနှလုံးကိုကျွန်တော်ရှင်းပြပေးတာပါဘောနော်ဒါတော့ကျွန်တော် Ryzen 7နဲ့ကျွန်တော်တို့သွားတယ်အဲ့တော့အောက်မှာ device id ေပါမယ် product id ေပါမယ်ဘောနော်ဒါရက်ကျွန်တော်တို့အရင်ကြည့်ကြမှာလို့ပါအောင်အောက်မှာတော့ကျွန်တော်တို့ဗာလဲဆိုတော့ Windows 11ကျွန်တော်တို့ Pro ဆိုပြီးကျွန်တော်တို့ရေးထားတွေ့ရပြီးတော့ဒီ Windows 11 Pro ကကျွန်တော်တို့ license လာ data ကျွန်တော် craft လုပ်ထားလာဆိုတော့ကျွန်တော်ကြည့်ဖို့လုပ်ရဲဘောနော်အဲ့တော့သူတို့ပြောတဲ့အထက်မှာကျွန်တော်တို့ license ပါရလို့ဘာလို့ကျွန်တော်တို့ပြောတာတွေ့နေတယ်အဲ့တော့ဒါဟုတ်မဟုတ်ကျွန်တော်စစ်ဆေးလို့ရတယ်အဲ့တော့ပြီးတော့ကျွန်တော်တို့ CPU စ Memory စပြီးတော့ကျွန်တော်တို့ license home ဟုတ်ကျွန်တော်ဆက်မယ်ပေါ့เนาะအဲ့တော့ကျွန်တော်တို့ window key နဲ့ arkey ကိုကျွန်တော်တို့နှိပ်လိုက်မယ် window key နဲ့ arkey နှိပ်ပြီးကျွန်တော်တို့ cmd ဆိုပြီးကျွန်တော်တို့ကြိုက်လိုက်မယ်เนาะဒီမှာ cmd ကြိုက်ပြီးကျွန်တော်တို့ဘာနှိပ်ရလဲဆိုတော့ okay နှိပ်လိုက်မယ် okay နှိပ်ပြီးကျွန်တော်တို့အဆာကြောင်းလေးတကြောင်းကျွန်တော်တို့ရိုက်ပေးရမယ်အဲ့ဒါအတော့ဘာလဲဆိုတော့ sn mgr space bar slash dni ဆိုပြီးကျွန်တော်တို့ရိုက်ပေးရမယ်เนาะဒါလေးကြိုက်ပြီးကျွန်တော်တို့ဘာလုပ်ရမလဲဆိုတော့ under နှိပ်ရအောင် အဲ <anto> e ့တေ <ım> ာ့အန္တန like ှ <Overwatch> ိမ့်လိုက်မယ်ဆိုရင်ကျွန်မကျွန်တော်တို့ Windows script host ဆိုပြီးကျွန်တော်တို့ပေါ်လာတယ်အဲ့တော့ဒီမှာကျွန်တော်တို့ကျွန်တော်တို့ key ကိုကျွန်တော်တို့တွေ့လိုက်မယ်ပြီးတော့ကျွန်တော်တို့ description မှာဒီမှာ Windows operating system ကျွန်တော်တို့တွေ့လိုက်မယ်နောက်ပြီးကျွန်တော်လိုင်စင်မှာကျွန်တော်တို့ license key တဲ့မှာကျွန်တော်တို့ license ဖြစ်နေပြီဆိုပြီးကျွန်တော်တို့တွေ့လိုက်မယ်တကယ်လို့ဒီ command ရိုက်တဲ့အချိန်မှာကျွန်တော်တို့ license မဟုတ်ဘူးဆိုရင်ကျွန်တော်တို့က error တက်လိုက်မယ်ဒီလိုပုံစံမျိုးတွေကျွန်တော်တို့ error တက်လိုက်မယ် expire date တွေ time remaining တွေကျွန်တော်တို့ပါလာလိုက်မယ်နော်ဘယ်နေ့ကျန်သေးရဲပေါ့နော်ဒါလေးကျွန်တော်တို့ပါလာလိုက်မယ်နော် license မဟုတ်ဘူးဆိုရင်တော့အဲ့တော့သူတို့က license နဲ့ လိုပို့ပြီးကျွန်တော်တို့ရောင်းနေကျွန်တော်တို့ဒီ command လေးကိုကျွန်တော်တို့အမှတ်ပြီးကျွန်တော်တို့ကကြည့်လို့ရရတယ်ဗောနော်ရောင်းဝယ် license ဟုတ်မဟုတ်မလေးရှားဆိုကျွန်တော် license ဆိုရဒီကျွန်တော်ပြပေးထားတယ်โอเคနော်ဒါဆို license စတဲ့ညီကိုတိကြည့်ချင်းတယ်နော်ဒါကျွန်တော်ပြလိုက်မယ်အဲ့တော့ဒီမှာ run စတဲ့ညီလေးကျွန်တော်တို့အာဒီမှာတိသွားပြီအာဒီမှာကျွန်တော်တို့ graphic block ပါလဲကျွန်တော်တို့လည်းစစ်လို့ရဒါလေးကျွန်တော်ပြပေးမယ်နော် အဲ့မှာကျွန်တော် processor လဲကျွန်တော်တွေ့ပါပြီ Windows 11 Pro လဲတွေ့ပြီပေါ့တွေ့ပါပြီပေါ့နော်အဲ့တော့ခုနကပြောရ CPU စမ်းပါလဲကျွန်တော်ဒီမှာ graphic တွေပါအကုန်ဆစ်လို့ရတယ်เนาะ memory ဘယ်လောက်လဲ 8GB အကုန်ဆစ်လို့ရတယ်เนาะ okay ကျွန်တော် graphic ကိုကျွန်တော်ကြည့်ကြည့်เนาะကျွန်တော်ခုနကပြောတဲ့ Windows R ကိုကျွန်တော်နှိပ်မယ် DIAG DIAG ဆိုပြီးကျွန်တော်နှိပ်ပြီးတော့ကျွန်တော် okay နှိပ်လိုက်မယ် အာဒီမှာကျွန်တော်ပြောဖို့ကြံရည်တော့เนาะကျွန်တော် operating system ကကျွန်တော်64 bit 32 bit ပဲလဲဆစ်လို့ရရအောင်เนาะတချို့ဆိုကျွန်တော်32 bit လို့ကျွန်တော်တင်ထားတွေ့နေပြီเนาะဒီမှာ64 bit operating system ပေါ့เนาะနောက်ပိုင်းတော့ကျွန်တော်64 bit တွေလာရမြားပါတယ်เนาะ Okay ဒီမှာကျွန်တော် display မှာကျွန်တော်ခုနပြောတဲ့အတိုင်းဆစ်လို့ရရဲ system မှာတော့ကျွန်တော်တို့ကဒီမှာကျွန်တော် Lenovo 81YM ဒါကြီးဆစ်လို့ရရဲ BIOS date ဒီမှာဆစ်လို့ရရဲ processor လေးဒါဒီမှာထပ်ဆစ်လို့ရရဲ memory က 8GB เนาะဒါလေးကျွန်တော်ထပ်ဆစ်လို့ရမယ် Okay အဲ့တော့ဒီမှာ display မှာခုနကပြောခဲ့တဲ့အတိုင်း display ကကျွန်တော်တို့ဟိုပါအမျိုးအစားလေးပေါ့နော် AND ဒီမှာ TN graphic ပေါ့နော် Radeon TN graphic တိုင်းဆစ်လို့ရမယ်ပေါ့။အားဒီမှာကျွန်တော်တို့ total ကကျွန်တော်တို့ဘယ်လောက်လဲအာကျွန်တော်တို့ 4K เนาะ 4K ဆစ်လို့ရမယ် display memory ဆစ်လို့ရမယ် share memory ကြည့်လို့ရမယ်။ဒါရကျွန်တော်တို့ကဒီ second နေနေတော့ဒါရေးထားရေးထားမှာမဟုတ်ဘူး Ryzen 7ဆိုရင်ကျွန်တော်တို့ Ryzen series တွေကကျွန်တော်တို့ CPU နဲ့ GPU နဲ့ကျွန်တော်တို့တွဲလာတာများတယ်။အဲ့တော့ CPU နဲ့ GPU မှာကျွန်တော်တို့ခုနကပြောရဲ့ อ่าကျွန်တော်တို့ကြည့်ရမှာ4,000လားကျွန်တော်တို့3,500လားအဆတ်အဆတ်ဆားပဲเนาะ4,500 4,800ဒီလိုပဲအဆတ်ဆားအများကြီးလားတယ်အဲ့တော့ဒီ performance ဒီ rate ညားတော့ဗောနော4,000ဆိုကျွန်တော်တို့ပို့ပြီးရောဒီကိုသုံးမဲ့ကျွန်တော်တို့ Photoshop သုံးပါလား Photoshop ဆိုတော့ကျွန်တော်တလောက်ကျွန်တော်တလောက် ठी မလုပ်ဘူးနည်းနည်းလေးကျွန်တော်တို့ Horizon 5လောက်နဲ့ကျွန်တော်တို့အဆင်ပြေရပါဗောနောနည်းနည်းလေး အာတချို့၄000လောက်3000လောက်ဒါမျိုးလာရှိဒါလောက်လောက်အစဉ်ပြေးနည်းနည်းဗီဒီယိုအက်ဒိတင်းတွေပါတဲ့ ਨੇ လောက်မဲ့ဆိုတော့၄500၄800ရိုင်း7လောက်လည်းအစဉ်ပြေးရပါတော့အဲဒါမျိုးတွေကျွန်တော်တို့ဟိုချိန်စပြီးတော့ကိုလိုချင်တဲ့ specification ပေါ်ချိန်စပြီးကျွန်တော်တို့တောင်းနိုင်ပြေပါတော့ကျွန်တော်အင်တဲမှာလဲထုံနေလောက်အောင်ပဲဒါကတော့ကျွန်တော်တို့ 4K လို့ကျွန်တော်ပါထားရင်အင်တဲမှာကျွန်တော်စစ်ပြရမယ်အင်တဲမှာလဲဒီမှာ 4K ပါနိုင်မယ်အာဒါတော့ကျွန်တော်တို့ဟိုနောက်ပိုင်းကျတော့ကျွန်တော်တို့ဒီ Ryzen နဲ့ကျွန်တော်တို့အင်တဲမှာကျွန်တော် Ryzen 7000တွေကပို့ပြီးတော့ဒီအတော့များလာကြတယ်ပေါ့နော်အရင်ကတော့ကျွန်တော်တို့ Ryzen ကနည်းနည်းလေး အတော့နေတယ်อินเทอร์เวิลသုံးကြရပေါ့เนาะ we are Ryzen ကကျွန်တော်တို့ကဟို graphic card ကကျွန်တော်တို့ cpu နဲ့တွဲနေရအတွက်ပြီးတော့ကျွန်တော်တို့ performance ဘက်အားလဲပို့ပြီးတော့အဆင်ပြေရအတွက်နောက်ဘက်ကြီးကျွန်တော်တို့ gaming တမားတွေကျွန်တော်တို့ video editing တမားတွေကဒီ Ryzen ကိုပို့ပြီးတော့ရွေးချယ်လာကြတယ်ပေါ့เนาะ okay ဒါဆိုကျွန်တော်တို့ခုနကပြောရဲ window 8.1 pro မှာကျွန်တော်တို့စနစ်ကိုကျွန်တော်တ ვა ကြည့်လိုက်အောင်เนาะ နောက်ထပ် window တစ်ခုမှကျွန်တော်စစ်ပြမယ်ပေါ့เนาะ this pc မှာကျွန်တော် right click property ကိုကျွန်တော်နှိပ်မယ်ကျွန်တော်ခုနကပြောတာနည်းနည်းမှားသွားတယ်အာကျွန်တော်ခုနက window 8.1လေပြောနေတာဒီ window က window 10ပါเนาะကျွန်တော်ဒါလေးပြောနေနည်းနည်းမှားသွားတယ်အဲ့တော့အော် window မှာ processor စစ်မယ် core i7 ကျွန်တော်တို့4 generation เนาะ4 generation ပေါ့ရမ်ဘလောက်ပါလဲဆိုတော့ကျွန်တော်ရှေ့မှာပြောခဲ့တိုင်းကျွန်တော်တို့ 16g ပြအောင်မယ် product id a device id a ကြည့်လို့ရအောင်ပေါ့เนาะ64 bit အဲ့ကျွန်တော်တို့ operation system version ကြီးလို့ရအောင် install ရင်းရှင်းလောက်ထားရေကျွန်တော်ဒိတ်တကြီးလုပ်ရမယ်เนาะပြီးတော့ကျွန်တော် Windows 10 Pro ဆိုတာတွေ့နေမယ်အချိန်မှာကျွန်တော်ပြောခဲ့တာက Windows 11ကျွန်တော် Pro နဲ့ပြောခဲ့ရေပေါ့เนาะအချိန်မှာကျွန်တော် Ryzen Series တို့မား I7 4 Gen ပေါ့เนาะ Okay ဒါဆိုရင်ကျွန်တော်တို့ဒီ Windows အလိုက်ရှင်ဟုတ်မဟုတ်ကျွန်တော်တို့စစ်တဲ့နိလလေးပေါ့เนาะဒါလေးကိုကျွန်တော်တစ်ချက်ကျွန်တော်ပြောပြပြီပေါ့เนาะအမ်ဒီမှာကျွန်တော်တို့ display ပေါ့เนาะ display ကကျွန်တော်တို့ခုနကပြောခဲ့တိုင်းပဲအခုကောင်ကတော့ကျွန်တော် Ryzen ကတော့ကျွန်တော် CPU GPU နဲ့လာတယ် အာဒီမှာတော့ကျွန်တော်တို့က GPU တက်နေကျွန်တော်တို့ ICB ဖြစ်တဲ့အတွက်ကျွန်တော် graphic card ပါတယ် graphic card မှာကျွန်တော်တို့ AMD ပဲကျွန်တော်တို့ Radeon HD 5450ပေါ့เนาะဒါနဲ့ကျွန်တော်လာ graphic ကကျွန်တော်တို့ဒီ 4GB ပေါ့เนาะဒါနဲ့လာတယ် display mode တွေပိုင်းဒီမှာကြည့်လို့ရမယ်1920 1080ပေါ့เนาะဒါတော့ graphic ကတတ်တတ်နေလာပေါ့เนาะကျွန်တော် riser CV number 2ပေါ့ဒါက Jordan indent ဖြစ်တဲ့အတွက် brand of 16GB ပါ Windows 10 Pro ကိုကျွန်တော်တို့ခုနကပြောခဲ့တဲ့အတိုင်းကျွန်တော်တို့ license home hold ကျွန်တော်တို့တစ်ချက်လောက်စစ်ကြည့်မယ်เนาะ Windows R နှိပ်လိုက်ရတဲ့ဒါ Windows ကိုရဲ့ဟိုအပေါ်မှာ moodie ပေါ့เนาะပြီးတော့ကျွန်တော်တို့ဒီ CMD command ကျွန်တော်တို့ခေါ်လိုက်မယ်ကျွန်တော်တို့ CMD command မှာကျွန်တော်တို့ခုနကပြောခဲ့တဲ့အရှိမပြခဲ့တဲ့ကျွန်တော်တို့ဒီ command လေးတစ်ခုပေါ့เนาะ SL MGR space bar select DI ဆိုကျွန်တော်တို့ရိုက်မယ်အဲ့တော့ဒီမှာကျွန်တော်တို့ဒါလည်းကျွန်တော်တို့ license Windows ပါပဲ နေ no? nice nice no? oh, ာ the ် license status ကိ the ုကျ the ွန်တော်ကြည့်လို့ရတယ်အချိန်မှာကျွန်တော်ဆင်းပြီးကျွန်တော်ပြောခဲ့ပြီပါဘီ license ဖြစ်ပါတယ်နော်အခုဒီကျွန်တော်ရှင်းပြခဲ့တဲ့ဒီအကြမ်းရည်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကွန်ပျူတာ second hand တော့ဝယ်လို့ရရှင်ကျွန်တော်တို့ဟိုစစ်ဆေးရမယ့်အားလေးကိုကျွန်တော်တို့တိလောက်ပြီလဲထင်ပါတယ်အဲ့တော့ကွန်ပျူတာဝယ်မယ်ဆိုရင်တော့ဒါတော့ဒီကိုသုံးမဲ့ကျွန်တော် usage ပေါ်မှာမူတည်ပြီးတော့ကျွန်တော်တို့အဝယ်ဖို့အရေးကြီးပါတယ်အာကိုကဒီရိုးတနမဲ့ကျွန်တော်တို့ of a dough မှာကျွန်တော်တို့ zombie တင်နေနေတော့ YouTube ပဲကြည့်မယ်ဆိုရင်တော့ဟို YouTube တက်မှန်ကျွန်တော်တို့ performance နည်းနည်းနှိမ့်နေတယ်ဆက်လေးကျွန်တော်ဝယ်ဖို့เนาะကိုကတော့ Photoshop လုပ်မယ်အာကျွန်တော်တို့နောက်တစ်ခုက AutoCAD တွေပါဆွဲမယ်ဆိုရင်သူတဲ့ performance ကောင်းတဲ့ဟာလေးကျွန်တော်တို့ဝယ်မယ်အဲနောက်ပိုင်းကျွန်တော်တို့ graphic sorry ကျွန်တော်တို့ video editing ပိုင်းนี่ကျွန်တော်တို့နည်းနည်းလေးခက်ကြမ်းလေးကြီးကျွန်တော်တို့လုပ်မယ်အာကျွန်တော်တို့เนาะဒါမျိုးလေးဆိုတော့ဒီထက်ပိုကောင်းတာကျွန်တော်တို့ဝယ်ဖို့ဒါတော့ဒီကိုကိုသုံးမဲ့ကျွန်တော်အပေါ်မှာ modify ပြီးတော့ဆက်ကအသာသာကျွန်တော်ဝယ်လို့ရတယ် အဲ့လိုပဲတဲ့ခါမှာကျွန်တော်တို့အသိမဝင်နိုင်ဘူးကျွန်တော်တို့เนစကန်ဟန်းလေးပဲကျွန်တော်တို့သွားကြည့်မယ်ဆိုရင်ခုနကနည်းနည်းကျွန်တော်တို့စစ်စစ်လို့ရတယ်ပေါ့နော်ဒီနည်းနဲ့ကျွန်တော်အနေနဲ့တင်ဆက်ပေးခြင်းဖြစ်ပါတယ်။အဲဒါလို့ဆိုတော့ကျွန်တော်တို့အားလုံးပဲကျွန်တော်တို့ဒီဗီဒီယိုလေးကိုကြည့်နှံ့တတ်ကြမယ်လို့ထင်ပါတယ်နော်။ကျွန်တော်အားလုံးကိုကျေးဇူးတင်ပါတယ်။